တင်ဒီဒါဒနာရောနေ2564နေ့မြန်မာတက်ဂရိတ်1382ခုနှစ်ခရစ်နှစ်9ရက်17လ2020ဇာတာပတိနေ့ရန်ကုန်တိုင်းတကုံမြို့တောင်ပိုင်းမြို့နေ့အမှတ်104ရက်ကွယ်ရှိဝဝင်းကျောင်းမဂုဘဒနာဓမ္မရိပ်သာကြီးတွင်စင်ချင်းပပြုလို့အပ်သည်မင်္ဂလာဥစ္အလှူတော်မင်္ဂလာပွဲကြီးဖြစ်ပါတယ်မင်္ဂလာဦးကုသိုလ်ဖြစ်မိမိတို့စားနိုင်သမျှလူကြထမ်းညာသာသနာပြုကြတာဖြစ်ပါတယ်ဒီကနေ့တနေ့တာအတွက်စွမ်းခဲဘေဘောဇင်တို့ကိုစက္ကလူရန်ပူဇော်ကြတဲ့လူရှင်အလူမမိသားစုပေါင်းတော်ကောင်းများကတော့မနေ့က6နာရီခွဲကတရားဟောပြီးပြီဖြစ်ပါတယ်ဒီကနေ့လူရှင်အလူမမိသားစုပေါင်းတော်ကောင်းများကမင်္ဂလာဦးကုသိုလ်ပြုသောအဖြစ်ဆန့်နိုင်သည်မြတ်မိမိတို့တဆွမ်းသည်မြတ်လူချတန်းညာသာသနာပြုကြတဲ့လူချင်းလူမမိသားစုများကတော့မင်္ဂလာတို့သာအလှူဒါယကမင်္ဂလာတို့သာမောင်ဝင်းကျော်သူအလှူဒါယီကမမင်္ဂလာတို့သမီးမကေခိုင်ဦးနှင့်နှစ်ဖက်သောမိဘအမိဘညီကိုမောင်တော်ဆွေမျိုးမိတ်ဆက်အပေါင်းတော်ကောင်းတို့မှမိမိတို့တတ်ဆွမ်းသည်များဆရာတော်ဘုရားအားပစ္စည်းလေးပါအတွေ့စွမ်းသင်ငန်းကြောင့်စေပစ္စည်းလေးပါအတွေ့လိုအပ်ရာအသုံးပြုနိုင်ဖို့ရာအတွေ့အလှူတော်ငွေ9000ကျပ်နှင့်ဓမ္မပူဇာအတွေ့လူတော်ငွေ9000ကျပ်ကျောင်းရှိတန်ခါ9ပါးတို့အားနဝကမ္မလှူဒန်းခြင်းအစရှိသောကုသိုလ်ကောင်းမှုတို့ကိုပြုလုပ်လျက်မင်္ဂလာဥကုသိုလ်ယူကြသည်မင်္ဂလာယူကြသည်အလှူတော်မင်္ဂလာဖြစ်ပါတယ်ဒီကနေ့မင်္ဂလာတို့သားမင်္ဂလာတို့သမီးနဲ့နှစ်ဖက်သောမိဘဆွေမျိုးမိတ်ဆက်ခါတို့ဣတိယဒေသနာကိုနာယူကြည်ညိုနေကြတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေအားလုံးတို့အားမင်္ဂလာဦးတရားစကားကလေးပြောပြပေးရမယ်ဆိုရင်ကဘာတီတွေတရားတော်လို့ဒီလိုလေးမှတ်သားထားလိုက်ပါဒီကနေ့မင်္ဂလာတို့သားမောင်ဝင်းကျော်သူမင်္ဂလာတို့သမီးမကေခိုင်ဦးတို့မိမိတို့မင်္ဂလာဦးကုသိုလ်အနေအားဖြင့်ဘုရားဘာသာဝင်တော်စင်များပိသစွာဖြင့်မင်္ဂလာဦးမှာမင်္ဂလာယူတဲ့အနေအားဖြင့်မိမိတို့တဆန်းတမကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြတာမင်္ဂလာယူတဲ့အနေအားဖြင့်မိမိတို့တဆန်းတမကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြတာဖြစ်ပါတယ်အဲ့ဒီလိုကုသိုလ်ကောင်းမှုတွေပြုလုပ်တဲ့အခါမှာဦးစင်များအနေနဲ့လည်းပဲဒါကိုရဲ့တက္ကရာကမာရီရဲ့ပေါ်မှာအလှရှင်လူမမိသားစုရဲ့ပေါ်မှာအနုမောဒနာတရားလေးမင်္ဂလာဦးအဆုံးမစကားလေးခဏပြောပြပေးရမှာဖြစ်ပါတယ်အဲ့တော့မင်္ဂလာဦးအဆုံးမအနေအားဖြင့်မောင်ဝင်းကျော်သူတို့မကီခိုင်ဦးတို့ကမိမိတို့ဘဝတစ်ခုကိုနှစ်ယောက်တွဲပြီးတော့တည်ဆောက်တဲ့အခါမှာကဘာတည်တွေ့တယောက်နဲ့တယောက်အချစ်တည်နေဖို့ရာအတွက်တူနဲ့တူတယောက်နဲ့တယောက်ရဲ့ပေါ်မှာချစ်တဲ့မေတ္တာတရားတွေသစ္စာတရားတွေကဘာတီနေတဲ့၍မေတ္တာသစ္စာတွေတီနေဖို့ရာအတွေ့မြတ်စွာဘုရားဆုံးမထားတဲ့အဆုံးအမလေးရှိတယ်။မြတ်စွာဘုရားလက်ထက်တော်အခါတုန်းကနကုလပိတုတဂါကြီးဆိုတာရှိတယ်။အဲ့ဒီနကုလပိတုနဲ့နကုလမာတုဆိုတဲ့တဂါကြီးတွေတဂမကြီးတွေဟာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးထံရောက်တဲ့အခါကျတော့ဘုံတော်ကြီးမာတော်မူသောမြတ်စွာဘုရားဖေယတပည့်တော်သည်နကုလမာတုလို့ခေါ်တဲ့တဂမာကြီးရဲ့အပေါ်မှာကာယကံနဲ့မပြောနဲ့ဝစီကံနဲ့တောင်မပြစ်မှားမှုဟာရှင်ဖေယနကုလပိတုတဂါကြီးရဲ့တဂမာကြီးရဲ့အပေါ်မှာကာယကံနဲ့မပြောနဲ့ဝစီကံနဲ့တောင်မှစိတ်နဲ့မနောကံနဲ့တောင်မပြစ်မှားမှုဟာရှင်ဖေယအဲ့တော့နကုလမာတုတဂမကြီးကလည်းပဲနကုလပိတုတဂါကြီးရဲ့အပေါ်မှာအရှင်ဖေယတဲ့တဂါကြီးရဲ့အပေါ်မှာဘလောက်တရားချစ်ခင်မြတ်လို့တည်းဆိုလို့ရှိရင်ကာယကံဝစီကံဤနဲ့မပြောနဲ့မနောကံနဲ့တောင်မပြစ်မှားဘူးပါအရှင်ဖေယနကုလပိတုတဂါကြီးကလည်းပဲတဂမကြီးရဲ့အပေါ်မှာသိတ်ချစ်တာတဂမကြီးကလည်းတဂါကြီးရဲ့အပေါ်မှာသိတ်ပြီးတော့ချစ်ခင်တယ်မြတ်လို့တယ်အဲ့တော့တဂါကြီးရဲ့ချစ်တယ်လို့တဂမကြီးကလည်း
အဲ့ဒီလိုပဲချစ်ခင်မြတ်တို့ရဲ့ဒကာကြီးရောဒကာမကြီးရောနှစ်ယောက်စလုံးကအလုံးအင်မတန်မှချစ်ခင်မြတ်တို့ကြတာတဦးနဲ့တဦးတယောက်နဲ့တယောက်ချစ်ခင်မြတ်တို့တန်ဖိုးထားနေကြပါလေရှင်ဖုရားတဲ့ဖုရားတပည့်တော်တို့ဒီတယောက်နဲ့တယောက်စိတ်နဲ့တောင်မပြတ်မှမှုဘုရားရှင်ဖုရားတဲ့ယနေ့ခေတ်အနေအားဖြင့်စဉ်းစားကြည့်လိုက်တဲ့အခါမှာအလုံးအင်မတန်မှလေးစားစရာကောင်းတဲ့နကုလပိတုနဲ့နကုလမာတုတခါကြီးတွေတကမာကြီးတွေဖြစ်တယ်။ကာယကံနဲ့မပြောနဲ့တဲ့မနောကံနဲ့စိတ်နဲ့တောင်မပြင်းမှဘူးတဲ့အဲ့လောက်ချက်တာ။ဘုံတော်ကြီးမာတော်မူသောမြတ်စွာဘုရားဖေဟာတပည့်တော်တို့သည်တဦးနဲ့တဦးတယောက်နဲ့တယောက်ရဲ့ပေါ်မှာချစ်ခင်မြတ်လို့တန်ဖိုးထားတဲ့အဲ့ဒီမေတ္တာတွေသစ္စာတွေဟာကဘာတီတွေတီးနေအောင်ဖေဟာတပည့်တော်တို့ဘယ်လိုလိုက်နာကျင့်သုံးရမှာပါလဲရှင်ဖေဟာဆိုတော့မြတ်စွာဘုရားကကဘာတီတွေဒီလိုအချစ်တီတီနေအောင်မေတ္တာတွေသစ္စာတွေတီနေအောင်နဲ့တဦးနဲ့တဦးတယောက်နဲ့တယောက်ပြည့်စုံရမယ့်တရားတွေကနံပါတ်1သတ္ထာတရားနံပါတ်2ကသီလတရားနံပါတ်3ကစာဂတရားနံပါတ်4ကပညာတရားတဲ့သတ္ထာရေသီလရေစာဂရေပညာရေအလုံးတရား4ပါးရှိတယ်တတ္ထာဆိုတာကယုံကြည်ချက်ကိုပြောတာတတ္ထာဆိုတာကစာလို့ပြောတာအဲ့ဒါဘာလဲမင်းယုံကြည်ချက်ပဲယုံကြည်ချက်ဆိုတာကယရဏသုံးပါးရဲ့ခုံဒီရဲ့ပေါ်မှာယုံကြည်ရမယ်ကောင်းနာလို့ရင်ကောင်းယူရမယ်မကောင်းနာလို့ရင်မကောင်းယူရမယ်လို့ခေါ်တယ်ကံနဲ့ကံရဲ့အကျိုးကြီးကိုယုံကြည်ရမယ်အဲ့တော့မောင်ဝင်းကျော်သူကယရဏသုံးပါးရဲ့ခုံကိုယုံကြည်တယ်မက္ကိခိုင်ဦးကမယုံကြည်ဘူးဆိုတော့မင်္ဂလာမကဘာပဲဆောင်နေနေမရနိုင်ဘူးမောင်ဝင်းကျော်သူကယုံကြည်တယ်မက္ကိခိုင်ဦးကမယုံကြည်ဘူးဆိုကြတဲ့ကဒီကလေးကလမ်းလွဲနေပြီဘလို့မှတက်ပြီလို့မရနိုင်ဘူးမက္ကိခိုင်ဦးကယုံကြည်တယ်မောင်ဝင်းကျော်သူကလည်းပဲမယုံကြည်ဘူးဆိုရင်လေဒီဇလန်းဟာဘလို့မှလုံးလို့မရနိုင်ဘူးဒါကြောင့်ねမိမိတို့တဦးနဲ့တဦးတယောက်နဲ့တယောက်ရဲ့ပေါ်မှာကဘာတီတွေအချစ်တီတီနေဖို့ရာအတွက်ယုံကြည်ချက်လို့ခေါ်တဲ့သရတရားတူရမယ်နံပါတ်1သရတရားတူရမယ်နံပါတ်2ကဘာလဲဆိုရင်သီလမဂ္ဂိခိုင်ဦးကလည်းပဲကိုခြင်းတရားကိုမြတ်လို့ရတယ်တန်ဖိုးထားရတယ်မောင်ဝင်းကျော်သူရဲ့အပေါ်မှာမဂ္ဂိခိုင်ဦးကလည်းကိုခြင်းတရားကိုမြတ်လို့တန်ဖိုးထားတယ်လို့မောင်ဝင်းကျော်သူကလည်းမဂ္ဂိခိုင်ဦးရဲ့အပေါ်မှာကိုခြင်းတရားတွေမြတ်လို့ရမယ်တန်ဖိုးထားရမယ်မောင်ဝင်းကျော်ဦးအနေနဲ့လည်းပဲလောကကြီးမှာမက္ကိခိုင်ဦးလောက်မြတ်လို့စရာတန်ဖိုးထားစရာရှိကိုမရှိဘူးလို့သဘောထားပြီးတော့လေးစားရမယ်။မက္ကိခိုင်ဦးကလည်းမောင်ဝင်းကျော်သူရဲ့ဘောမှာအဲ့ဒီလိုကိုသဘောထားပြီးတော့တယောက်နဲ့တယောက်လေးစားရမယ်မြတ်လို့ရမယ်တန်ဖိုးထားရမယ်။နှစ်ယောက်စလုံးဟာကိုခြင်းတရားကိုမြတ်လို့ရမယ်တန်ဖိုးထားရမယ်။အဲ့တော့တယောက်ကကိုခြင်းတရားကိုမြတ်လို့ပြီးတော့တယောက်ကကိုခြင်းတရားကိုမမြတ်လို့ဘူးဆိုရင်တော့အဲ့ဒီကလေးကကိုခြင်းတရားနဲ့ကိုခြင်းတရားဟာမတူကြဘူးတယောက်နဲ့တယောက်ကိုခြင်းတရားလို့ခေါ်တဲ့သီလသာမတူဘူးဆိုရင်ဘလို့မှလုပ်ပြီးလို့မရနိုင်ဘူးနှစ်ယောက်စလုံးဟာကိုခြင်းတရားလို့ခေါ်တဲ့သီလကလည်းတူရမယ်ကိုခြင်းသီလနဲ့နှစ်ယောက်လုံးတူညီရမယ်ယုံကြည်ခြင်းလို့ခေါ်တဲ့တရားတရားလည်းနှစ်ယောက်လုံးတူရမယ်ကိုခြင်းတရားလို့ခေါ်တဲ့သီလတရားကလည်းနှစ်ယောက်လုံးတူရမယ်စာကစွန်ကြဲတဲ့နေရာမှာပေးကန်းတဲ့နေရာမှာလှူဒန်းတဲ့နေရာမှာလည်းအတူတူပဲမောင်ဝင်းကျော်သူကလှူခြင်းနဲ့မက္ကိခိုင်ဦးကမလှူခြင်းဘူးမက္ကိခိုင်ဦးကလှူခြင်းနဲ့မောင်ဝင်းကျော်သူကမလှူခြင်းဘူးအဲ့ဒီလိုလုပ်လို့မရဘူးတဲ့တယောက်ကလှူခြင်းရင်တယောက်ကလည်းနားလည်မှုပြီးပြီးတော့တာဓုခေါ်ပေးလိုက်ရင်နှစ်ယောက်လုံးကုသိုလ်ရတယ်တဲ့အဲ့ဒီလိုမှမဟုတ်ဘဲနဲ့တယောက်ကလူချင်းနဲ့နောက်ကတယောက်ကမလူချင်းဘူးဆိုရင်အဲ့ဒါမလူတဲ့လူကကုသမရဘူးတဲ့။တန္တရာတခွင်းကျင်လေတဲ့အခါမှာအဲ့ဒီလူလူတန်းပေးကန်းစွန်ကြဲတဲ့အခါမှာလေတူညီမှနှစ်ယောက်စလုံးကုသရတာ။အဲ့ဒါကြောင့်နဲ့စွန်ကြဲတဲ့နေရာမှာလေတူရမယ်ပေးကန်းလူတန်းတဲ့အခါမှာလေတူညီရမယ်တဲ့။အဲ့ဒါကိုစာခတရားတူညီတယ်လို့ဒီလိုခေါ်တယ်။ယုံကြည်ခြင်းလို့ခေါ်တဲ့သရတရားလေတူရမယ်ကိုခြင်းတရားလို့ခေါ်တဲ့သီလတရားလေတူရမယ်စွန်ကြဲပေးကံလှူဒန်းခြင်းလို့ခေါ်တဲ့စာဂတရားတွေလည်းတူညီရမယ်ပညာပညာဆိုတာကအသိပညာကိုပြောတာ BA MA PhD PSC စတဲ့ဒီဘွယ်တူကုန်တူတွေရတာမရတာကအဓိကမဟုတ်ဘူးအသိပညာတူရမယ်
อดีตปัญญาตัวเมเนี่ยลงอ่ะคิดลุงเอรีဖြစ်နေတော့လ ీల ာကြရမယ်စံပီရီမြန်မြန်ဖတ်ရမယ်ဘုသူဓာရီမြန်မြန်ယူရမယ်ជីပွားရာជីပွားကြောင့်တုတ်တဲ့ရာတုတ်တဲ့ကြောင့်နေကိုနေရာလုံးကလ ీల ာကြရမယ်အဲ့လိုလ ీల ာသွားရင်အတိညာကတူသွားပြီဒါကတော့ကောင်းကြောင်းမေဟေးကောင်းကြောင်းလို့ရင်တို့ကောင်းကျိုးရဟုတ်ရရမယ်ဒါကြီးကတော့မကောင်းကြောင်းကြီးဟေးမကောင်းကြောင်းကြီးလို့ရင်တော့မကောင်းကျိုးရလိမ့်မယ်တ
ုခေါ်တယ်။ဘွဲရီရရမရရအကြောင်းကျိုးကိုနားလေတဲ့သိတဲ့သဘောတရားကိုပညာလို့ခေါ်တယ်။ဘွဲရူဂုံတူတွေတကဘာလုံးကဘွဲရီဘလောက်ရရအကြောင်းကျိုးနားမလည်တော့ပညာလို့ပြောလို့မရဘူး။အဲ့တော့အကြောင်းအကျိုးအကောင်းဆုံးကိုနားလေတဲ့ပညာကလည်းနှစ်ယောက်စလုံးတူးနေရမယ်။ဒါဆိုရင်တူရမယ့်တရားအလုံးဘယ်နှပါလဲဆိုရင်နံပါတ်1ကယုံကြည်ချက်လို့ခေါ်တဲ့တရားတရားနံပါတ်2ကကိုကျင့်တရားလို့ခေါ်တဲ့သီလတရားနံပါတ်3ကတော့ပေးကံစွန့်ကြဲလှူဒါန်းခြင်းလို့ခေါ်တဲ့စာကတရားနံပါတ်4ကတော့အသိပညာလို့ခေါ်တဲ့ပညာတရားတထာယေသီလယေစာကယေပညာယေမှတ်ထားရမှာအလုံးဘယ်နှပါလဲဆိုရင်4ပါးရှိတယ်အဲ့ဒီ၄ပါးသာတူညီကြမယ်ဆိုရင်နဲ့မောင်ဝင်ကျော်သူတို့မက္ကိခိုင်ဦးတို့ကဘာကြီးပြက်သွားတောင်မေတ္တာတွေမပြတ်နိုင်ဘူးကဘာတီတွေဒီမေတ္တာတွေအချစ်တွေတည်နေအောင်မှာတဲ့တဦးနဲ့တဦးတယောက်နဲ့တယောက်ချစ်ခင်ကျင်နာနေကြအောင်မှာပဲတဲ့အဲ့ဒီလိုတဦးနဲ့တဦးတယောက်နဲ့တယောက်တကယ့်ကိုချစ်ချစ်ခင်ခင်ကျင်ကျင်နာနာနဲ့ဘဝမှာသူနှစ်ကိုလက်တွဲပြီးတော့တန္တရာဆုံးတိုင်မမုန်းနိုင်တယောက်နဲ့တယောက်ချစ်ခင်ကြည်ညိုပြီးတော့မျက်နှိုးကျင်ပါတယ်တန်ဖိုးထားကျင်ပါတယ်ဆိုရင်အဲ့တော့နှစ်ယောက်စလုံးတူညီရမယ်တရားအလုံးဘယ်နှပါ၄ပါးနံပါတ်1ကတရားတရားနံပါတ်2ကသီလတရားနံပါတ်3ကစာကတရားနံပါတ်4ကပညာတရားအဲ့ဒီတရား၄ပါးနဲ့အဲ့ဒီတရား၄ပါးတူညီအောင်တယောက်နဲ့တယောက်ကြိုးစားရင်နဲ့အဲ့တော့တန္တရာလုံးလောကစကားနဲ့ပြောရင်ငှက်ဖြစ်တော့လေတခိုင်းနဲ့ဒီလိုဖြစ်တာเนาะလောကစကားကစင်ဖြစ်တော့လေတကြွနဲ့ဆိုတာဒီပေါ့အဲ့ဒါကဒီတရား၄ပါးနဲ့တူညီအောင်ကြိုးစားရတယ်အဲ့ဒါဆိုရင်တတန္တရာလုံးတယောက်နဲ့တယောက်အချစ်တည်းမပြတ်နိုင်တော့ဘူးကဘာတည်တွေအချစ်တည်းမေတ္တာတွေပြီးနေကြမှာတဲ့ချစ်ချစ်ခင်ခင်ချင်းချင်းနာနာနဲ့နေခြင်းနဲ့ဆိုရင်အဲ့ဒီတရား၄ပါးနဲ့အညီနေထိုင်ရမယ်လို့မြတ်စွာဘုရားကနကုလပိတုနကုလမာတုဒဂါကြီးတွေဒဂမာကြီးတွေကိုဟောကြားတဲ့တရားဖြစ်တယ်။အဲတော့ဒဂါကြီးကလည်းနကုလပိတုဒဂါကြီးကလည်းဒဂမာကြီးရဲ့ဘောမအရှင်ဖရာကာယေကံနဲ့မပြောနဲ့မနောကံနဲ့တောင်မပြစ်မှားမိဘူးဘုရားတပည့်တော်တို့အလွန်ချစ်ပါတဲ့ရှင်ဖရာဒဂမာကြီးကလည်းအလွန်တော်ချစ်ပါတဲ့ရှင်ဖရာတဲ့။နောင်တန္တရာတွေမှာလည်းအဲ့လိုချစ်ကျင်တဲ့ရှင်ဖရာတဲ့ဒါဆိုရင်ဘလို့ကျင်သုံးရမလဲနေထိုင်ရမလဲဆိုတော့ဒီတရား၄ပါးတူညီအောင်ကြိုးစားကြတဲ့အဲ့ဒါဆိုရင်ကဘာတီတဲ့၍အချစ်တီမေတ္တာတွေတီမြဲပြီးတော့ချစ်ခင်မြန်တို့ပြီးတော့မိမိတို့စွန့်နိုင်သမျှလောကီအကျိုးတွေလည်းဖွံ့ဖြိုးတိုးတက်အောင်ကြိုးစားနိုင်မယ်လောကုတ္တရာအကျိုးတရားတွေလည်းရရှိအောင်ကြိုးစားနိုင်မယ်ဒါကြောင့်မင်္ဂလာသရိုသားမောင်ဝင်းကျော်သူမင်္ဂလာသရိုသမီးမဂ္ဂိခိုင်ဦးနှင့်နှစ်ဖက်သောအမိအဖညီကိုမောင်နှမဆွေမျိုးမိသင်ဟာတွေအလုံးယနေ့မှစ၍အတလဲရှိကြပါစေအနာယောဂာရီမှန်သမျှလည်းကင်းရှင်းကြပါစေဒိဋ္ဌမကကျမ်းမာဒိဋ္ဌမကချမ်းသာ၍ကောင်းကျိုးလိုရင်းစံတာတလုံးတော်ဝပြည့်စုံနိုင်ရသည့်ပုဂ္ဂိုလ်တူပုဂ္ဂိုလ်မြတ်များဖြစ်ကြပါစေလို့ဆန္ဒပြုရင်အပ္ပမဒိနာမမေ့မလျော့မပေါ့မတန်ထက်သန်သောအပ္ပမရတတိတရားဖြင့်တမ္ပါဒိဌကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်တည်း